ဒါတော့ကျွန်တော်အဖေကလည်းပတ်သက်တော့နည်းနည်းစမ်းလို့ဆွဲထားတယ်ကျွန်တော်တို့နာခလူမျိုးပါဗျာနာခလူမျိုးမှာလည်းသူတို့အရက်ဒီသားအကွဲပေါ်မူတည်တော့မှသူရဲ့ခေါင်းမှာဆောင်းနဲ့ဆောင်းရလည်းမတူကြဘူးဗျအဲအဲ့တော့သူရဲ့ဖေကလည်းစိတ်ဝင်စရာကောင်းလားကြီးတက်တီကာလာလည်းအမျိုးစုံပါတယ်ငှက်မွေးငှက်တောင်တွေရောပါတယ်ပေါ့ကြီးအခွက်ကြီးလည်းပါမယ်အဲအဲ့ဒါဝေါ်မျိုးလို့ကျွန်တော်ဒီပုံလေး
တို့အင်းလေးဒီရမှာတို့လှီလို့တယ်ဆိုတဲ့ဟာကျွန်တော်တို့မြေပြားလှီလို့တဲ့ဟန်တမျိုးတောင်ပေါ်အင်းလေးဒီရမှာလှီလို့တော့ကဒီလိုခြေထောက်နဲ့လှော်တယ်ဒါတို့အရက်ခေါ်တာတော့ခြေဖယ်ခတ်လို့ခေါ်တယ်ဗျခြေဖယ်ခတ်နဲ့လှော်တယ်ပေါ့ဗျာအဲ့တော့အဲ့ဒီဟာလေးတွေပါအောင်နောက်အင်းရဲ့ဒလီလေးတွေပါအောင်လို့တို့အဝတ်လမ်းတဲ့နေရာလေးတွေဝါးတွေကတော့တို့ကလူကိုလူတယ်ဗျာတို့ကဒီအိမ်ရဲ့အမခံရဲ့ဘေးမှာရေအတုံးပြူတဲ့နေရာကိုဝရန်ဒါသဘောမျိုးပဲဗျာအဲ့ဒါလေးကိုသူဝါးတိုင်နဲ့အများဆုံးလုပ်ကြတယ်အဲအဲ့ဒါလေးတော့ဝါးတွေနဲ့ချုပ်ထားပြူထားတဲ့သဘောလေးတွေနဲ့ပေါ့ဗျာအင်းအိမ်လေးမှာဒီအင်္ဂါရက်နေတော့ပါအောင်မယ်ဗျာနောက်တို့ရဲ့အင်းလေးမှာကျိုးမျိုးဆက်ခင်းကြီးစိုက်တဲ့ခါကြရင်အဲ့ဒီကျိုးမျိုးမှာတုံးတဲ့မြေဩဇာသူတို့ကသဘာဝမြေဩဇာပေါ့ခင်ဗျာဒီအင်းရဲ့ရေပြင်အောက်မှာရှိတဲ့မော်တွေအဲ့ဒါကိုသူကဆယ်ပြီးတော့မှယူတယ်ယူတော့မှအဲ့ဒီကျွမျိုးမှပြန်တော့မှမျိုးစာဖြစ်ပြန်ထည့်တာဗျအဲ့ဒီဟာကိုယူတဲ့ရေညှိယူတဲ့ပုံပေါ့ဗျအဲ့ဒါကိုကျွန်တော်မှတ်တမ်းပြထားတာပါနောက်တစ်ခုကတော့ကျွန်တော်တို့မြေလက်ဒေသကျွန်တော်ဗေဒီယာလဲဆိုကျတော့အောက်ဘန်းပွေးလာပင်းတရရွာငံအဲ့ဒီလမ်းတွေမှာအများဆုံးတွေ့နေတဲ့ညောင်ပိန်းနဲ့အဲ့ညောင်ပိန်းလဲအရေးခုတော့မှဒါလည်းမြေဩဇာသွားထဲမဲ့သဘောပါပဲဒါတော့နောက်ချီးမြေဩဇာတွေသွားချမဲ့သဘောသူ့ရဲ့မြေရဲ့အယောင်ကလည်းဒီလိုတန်ဓာတ်ပေါ့ကျွယ်တဲ့အတွဲသူကမြေရအနီအောင်အဲ့ဒါကျွန်တော်မြေလက်ဒေသရဲ့ logo ပဲသူ့ရဲ့ sign ပဲဗျာတော့ကျွန်တော်တောင်ကြီးမှာတောင်ကြီးတောင်ပေါ်မှာရှိတဲ့ချယ်ရီလမ်းလေးပေါ့ဗျာချယ်ရီပွင့်တဲ့ချိန်မှာဒီလိုချယ်ရီပန်းလေးဝေစာပွင့်မဲ့အရေးကြီးရတဲ့အေးအေးမြင်းများလေးနဲ့ရှိမယ်ဒီလိုနေရာမှာဒီလိုမျိုးအတူတကွလမ်းလျှောက်နေကြတဲ့ဟိုကျင်းဖော်တွေလည်းတွေ့ပါလိမ့်မယ်အဲ့ဒါလေးကျွန်တော်မှတ်တမ်းပြထားတာပါရုပ်ရှင်မင်းသားကြီးဇေယျနဲ့မေတ္တနဲ့စိုက်ထားတဲ့ဆရာဥဒုခရဲ့နာမည်ကြီးတဲ့ဘွားတန်လျာဇက်ကားမှာနာမည်ကြီးသွားတဲ့ဘွားတန်လျာတရားပေါ့ဗျာအဲအဲ့ဒါလေးကိုကျွန်တော်မှတ်တမ်းတင်ထားတာပါခင်ဗျာတမောဒေသကိုဖျားဖူးမယ်ဆိုတော့မှာဖြစ်ဖြစ်လေးလာရေးအဖြစ်ပဲဖြစ်ဖြစ်လာကြတဲ့မြေပြန်းသူတွေတော်တော်များဒီနေရာကိုလည်းမလွတ်တန်းသွားကြတယ်ဒါတော့ပင်းရရွှေဥမင်ကိုအဲ့တော့ဒီအရေးအဝါသားလေးနဲ့အဲ့လမ်းလေးဒါပြီးတော့မပြီးသေးပါဘူးခင်ဗျအဲ့ဒါလေးဆွဲထားတာပါကျွန်တော်ဒါတော့ညောင်မင်းပါပဲညောင်မင်းဟိုဒီမှာကျတော့ရွှေဥမင်ကိုဒီအောက်ခြေမှာရှိသောဖျားတွေပေါ့ဗျာဒါလေးကျွန်တော်နာမည်ဦးတောင်လို့ခေါ်ပါတယ်ခင်ဗျကျွန်တော်အခုတော့ဆယ်တော့တောင်ကြီးလေးမိုင်ပမ်းမြတ်ချယ်ရီအိမ်မှာနေနေပါတယ်။အော်ပကြီးနဲ့ပတ်သက်လို့ဆိုရင်တော့ဟိုကျောင်းစနေတဲ့အချိန်ကလေးပေါ့ဗျာ။ဘာကြောင့်ဆိုတော့ကျွန်တော်ကျောင်းသွားနေတဲ့ခါမှာမူရတန်းမှာဟိုအရင်တော့ကျွန်တော်တို့ခေါ်တာဟုတ်နှစ်ချီတန်းခေါ်ကြတာပေါ့။အဲ့ဒီမှာကျွန်တော်ရဲ့တင်ပြီးတဲ့ဆရာက1နှစ်3လေးတင်တဲ့အခါကျရင်ကနန်းနဲ့လေရေးသလိုတစ်ပင်ပုံလေးတပုံနှစ်ပုံပန်းလေးတစ်ပွင့်နှစ်ပွင့်တဲလေးတစ်လုံးနှလုံးအဲ့လိုရေးတော့အဲ့ဒီမှာကျွန်တော်ပကြီးဆွဲတာဝါသနာပါသွားတာဗျသူတို့ရဲ့ဒီကိစ္စသူတို့တီချင်းအိတ်တွေပဲခေါ်လာတော့ပြောတတ်ဘူးဗျသူတို့ကအဲ့ဒီဟာကိုအောင်မြင်သွားကြတာပေါ့လေမြင်လဲမြင်သွားကြတာပေါ့ဟိုမှာလက်ကလေးတွေထောင်တာတို့ဆေးအောင်ဆိုတဲ့ဝါချောင်းလေးတွေနဲ့တင်တာတို့ကနန်းအပေါင်းအနှုတ်တွေလုတ်တဲ့ခါမှာပေါ့လေအဲ့ဒီမှာတချို့တော့အဲ့ဒီဟာကိုကနန်းအနေနဲ့မြင်သွားတာကျွန်တော်ကတော့လိမ့်စေးကိုတောက်စေးလှုပ်လိုက်တာကျွန်တော်ကပကြီလိုပဲမြင်လိုက်လို့မှဆရာတင်မေးတာကိုပကြီတင်မေးတယ်လို့ထင်လို့မှပကြီပဲဆွဲဆွဲနေတာအိမ်ရောက်ရင်ကျွန်တော်စာအုပ်ကပကြီပုံနေချက်ဖြစ်နေတာအဲ့တော့ကျွန်တော်အမေကဘာလုပ်လဲဆိုတော့ဒီဆရာသားထိုင်တော့ငါသားစာတတ်တော့မှမဟုတ်ဘူးဆိုတော့နောက်တခန်းပြောင်းတာဗျအဲ့ဒီအချိန်ကြတော့မှကျွန်တော်စာတင်တော့တာပုံမဆွဲရဘူးပုံဆွဲရိုက်မယ်ဆိုလို့ကျွန်တော်အဲ့လိုမျိုးဝါသနာလေးပါအောင်တော့ဝါသနာအလျောက်ကြောင်းနေလဲပကြီဆွဲကြောင်းပြန်လဲပကြီဆွဲကြောင်းပိတ်လဲပကြီဆွဲပကြီနဲ့တပန်းလုံးနေပြီးတော့မှ
ကျွန်တော်အဖွားရရဲ့အမေရဲ့ဆန္ဒအရနမ်ဆမ်မှာကျွန်တော်အဂရီကချာဟိုက်စကူးဆိုတော့တွတ်တက်တယ်ဗျတွတ်တက်တော့လဲအဲ့ဒီမှာဒီအဂရီမှာရှိတဲ့အန်တိုမိုလော်ဂျီဆိုတဲ့ကိမိလာဗီဒမှာအင်းဆက်တွေနဲ့ပတ်သက်တော့မှနောက်စဘာဝင်မှာကြာတက်တဲ့ငမြောင်တောင်တို့ပိုးလောင်မီးတို့အေးလိုက်ဖ်စကရီပါတွေတုပ်ဖော်ရဲ့ဟာတွေကျွန်တော်စွဲတာတွေတက်တာတော့စိတ်ပြူးတင်တာတက်တာဒါပေမဲ့အဲ့မှာလ
ตัวนี้ปูเราไม่ทันได้เว้ยแต่เราเส้นปูพิจารณาแบบนี้ไอ้เราเจ้าหน้าเนมเซนส์แอกรีอาที่เรามาเปลี่ยนเราเสร็จเรามาตัวเราไปเนี่ยมันเลยไม่จีจ้าวเต็มปีละเจ้าหน้าพ่อเราเจ้าหน้ากางกางเลยว่าเปลี่ยวไปเลยเจ้าหน้าโอ้กางยูเรสกาลีบอกไอ้เนี่ยงานเราเนี่ยอยากชิบชิบเจ้าหน้าเลยอะคุณเนี่ยงานที่ไม่จีปีนี้ตัวเต็มเลยเนี่ยเราไม่จีปีนี้สุดละ พงศ์ยี่เรียนลงมาพงศ์ยี่ตีมาทำเป็นซาเลยอ่ะแล้วเจ้าหน้าพ่อบอกกันเลยเอริลูกบอกแค่บีมาเลยเจ้าหน้าบัจจีปัวอ่ะเทวะตัดดอกเลี้ยวดูรู้ว่าเกณฑ์สาเลวบอกอย่าเปลี่ยนอันนี้มาอย่ารู้เอร์มาลีเจ้ามาตัวนี้ดีๆเจ้าหน้าบัจจีปัญญาลีลาแค่เดียวแม่ลีปัญญาเนี่ยนุปัญญาเจ้าสุรเจ้าหน้าเนี่ยตุ้ดตัวนี้อะไรรู้เอริมาปัญญาก็สุก้าสั่งเดินนั่นเตยอดเดินนั่นปัตตาเดินนั่นสั่งเดินนั่น มีนมีเมนดาริบอกเลยไอ้เราตัวนี้อะเดินนั่งเสียงไม่รู้วิสัยมีนมีด้วยสายพวกนี้กูอ่ะเป็นงั้นจะพวกนี้อันนี้พวกนี้เราขอตัวจ้าละไอ้เจ้าหน้ารู้บัจจีบับบูเดินนั่งเสียงไม่รู้เลยเด็กขามาส่วนไอ้เปลี่ยนเนี่ยขาเรามาตัวช่วยเสียไม่ชิวขอไปรู้อะไรไม่ชิวไอ้กว่าหาเช่าบ่เนาะตัวเราเล็ดด้วยต้องเช่ายานี่บี เอ้ยไอ้เป็นเอ้ยที่นั่นเสียงว่ามันมีอะไรกับยาเลยเราใช้ยังมาเลยตีบยาเลยเนี่ยมาเลยมั่วบยาเลยอะไรส่วนหูใช้เพื่อน่าสู้บอกยาเนี่ยเพื่อมาเนี่ยดูที่เด็กขามาไอ้เนี่ยรีบบุกดูนี่เลยส่วนไอ้เนี่ยเสียวขอรับไปไอ้เจ้าหน้าบุญจริงจ้ะรอขอแบบดูมันชิวบ่ะแล้วบอกว่าอยากรู้อะไรสุดทางการเงินเราอยากรู้อยากดีอยากน่าอะไรบอกบ่ะแต่เมื่อเจ้าหน้านี่คือหน้าจ้าวอะไรเจ้าหน้าชีมาแต่งเข้ามาเจ้าหน้านอนดูเรียบบารียาตัวนั้
ကျွန်တော်စဉ်းစားနေကြတော့အဲကျွန်တော်တို့ပကြီမှာလဲကျွန်တော်ကလဲတကပကြီကိုအသက်မွေးဝမ်းကြောင်းအနေနဲ့လှုပ်ချင်တော့ကျွန်တော်တို့ပကြီကတင်တန်းပြီးရင်စာတင်ကြောင်းနေမှာပကြီနီးပြအနေနဲ့ပြန်တော့ခံပါမယ်လို့အဲ့ဒီတည်ရင်းလေးကကြားလေရတယ်ဗျဒါပေမဲ့နောက်ဆုံးကြတော့ကျွန်တော်တို့ပကြီတင်တန်းကြောင်းနေပညာကြောင်းနေကိုရင်ကျိမှုဌာနဝန်ကြီးအောက်မှာပဲရှိတယ်ပညာရေးဝန်ကြီးဌာနလည်းအောက်မှာပြောင
ကျွန်တော်အခွင့်အရေးတော့မေးသလိုပါတင်နန်းဆင်းလာပြီးတော့လဲကျွန်တော်အပြင်မှာဟိုမှာကန်းနံပါတ်လေးရေးလိုက်တယ်ဆိုင်ကန်းနံပါတ်လေးရေးလိုက်တယ်ဆိုရင်ဈေးမတောင်းတတ်ဘူးကျွန်တော်တင်တော့ဆရာတွေကဈေးနှုန်းမတင်ခဲ့ဘူးအဲ့ဒါကြောင့်ကျွန်တော်အပြင်ကဆရာတွေစီမှာလှုပ်ရှားတဲ့လူဆိုတော့သူကမေးတော့ဆိုင်ဘုတ်ဆိုရင်ဘယ်လောက်လောက်ယူရတာတော့တပီဘယ်လောက်တော့အဲကျွန်တော်ကယူလိုက်တယ်ကျွန
ซีโพลีละไปจ้ะแล้วลักษณะชุ่มเนี่ยหาดิอะหมายสิแค่จะวุ่นๆบ่เปียดังแม้ไอ้น่ะก็บัจจีโลပြောให้ชุ่มงုံပြီးပြောနေတာပါဗျာအမှန်တော့စိတ်မလုံငန်းပါအဲတချို့ကတိတာစုတ်တန်းကိန်းနဲ့ဆေးရောက်နဲ့ဆွဲတယ်ဆိုရင်ပัจจีဆရာလို့တတ်မှတ်လိုက်တာအမှန်ပัจจีမှာကတွန်းဆွဲတဲ့ဟာလည်းရှိတယ်ရုပ်ပြောင်းဆွဲတာရှိတယ်ခရိုင်ကျွန်တော်ပြောရေဆေးစီဆေးခဲအခုထပ်ပေါ်တော့အခရိုက်လစ်ဆိုပေါ်လ
doing got his sweaty. Now, Chassie, my crib when a battery pong or his sweaty. Now, portrait pong new sweaty. Now, stay life in a panity, keep the sweat area, you pia wait in there. At the end, you sweaty. Now that you are Jerry and in a last week, I see there. And I delay, sweaty, but Jesus Maria. Turn over my Yabuji area. I look sooner. Nanga Yabuji Sazura. Lipia, swear, so Lipia to be with sweaty.
mien suai su mien temu be suai de. Ngau suai de berjisi atau ngau bebjanya bebjan agung ti de agung suai ni. Cenau si macam apa? Tak kuat ni jadi rumia ubi. Amu su lukai atau cenau le? Nau su be bahati lewa su legang je macam suai kaya de. Nau tungse cak gaul lu baru suai kaya de ubi. Ah, ini macam jenis ni ni jodih de. Eh, ini suai de. Udaharu abru pio abru ubi cenau. Ajar ni suai dia ubi, si canda ni lah. Jangan awal eri lama pihon ini sura, ajar ini suai dia, hau bawi dia. Jangan orang eri ni kerja suai kerja ha. Aku ada konsep itu, aku cedih sultan ni be jangan pihon ini lah be, siapa ni be, atau dunia ini lah be. Jangan bawa biji ni sahaja biji ni be semua apa, eh biji mana alat di pihon ni. Nasib jangan pihon be sura, jangan nama biji ni tu aye. Jadi mah bahan macam apa? Udah leh macam apa? Udah leh berji berji leh udah apa? Eh berji, jadi orang suan udah leh, jadi orang piak dua bi, eh lu berji sah bal. Eh ni orang jadi orang nanti mula lu di dalam dia, jadi amia leh piak leh, jadi orang bal leh jadi orang tui leh. Eh orang dia sura, nanti ya piak, nanti udah, nanti juga deh. Eh ni lo, sumi sama leh si mah mau bu, nampak mah di kekalaji maga, oh. Majin ni, ada zaman ni pergi dah deh, bo. Ada ni, jono buat nama lembut open ni, tu nak bayar jangan terkakau lagi dah, bah. Tu lepas ni pergi dah deh, bo. Nau suruh raga, tu tu ada ni aga le. Oh, baru pihon ni dia. Oh, kau sorry kena le, pamu ya kena lama gua dia. Sisa ni macam tu, jono ni enak jauh ni, tu jauh siapa lembut aje mah. Kali ni dah, ni kena, ni nak pergi bungsuin ni sah ini dia siapa, ni aja ni. Aku mah twin dua tahun mah air ada dia. Air ini mah dulu dari ini ni. Air ini mah air kalah mah tak keliru tangjana cemoh dia. Air yang jenaruh air kah out dari mah jenis mana? Jenaruh jangkengu pabu mah badan ni terar eh. Atang jawi so jenaruh out sini air halu badan ni pun orang nak piang pelir de. Agan itu jatuh de. Air badan ni luh terar ni apa? Bawa mah piade cakup tangzin ni biji terar. Piakin ada betin eh. Aku senu jari hamat dia. Air ni jenaruh ni kira. Air mana ngan ni titi ni le, air abis mana tu jadul le dulu le sura, bau jauh jangan sura jauh de, bau ni bebian jauh dah dia, air air ni mana di luar bawah dunia ni ni, ni dah di luar, belum jauh mana dia, terhenti luar, jauh di pau di luar, air abis orang nak dekah, bebian jauh dah rumus jero, dah ko main pin, air main pin jauh dah bebian lor le, air mana lor jono biji pin jauh tung cahaya le. Jauh kerja jono mah, ini ni mah, ni lor tu ni apa lor, boh, perlu apa lor sura, mai mah thamai nak khusa lor, boh, apa kah ambal, thamai jono thamai lor lori dek kah jono, tu yang lazat lah, tu lah mah, thongan lah thong lor, si bentian lah, jono akhirnya dek kini suai, tu ni ngan orang ya, ini orang gonggian kini suai dah lupa, potri suai dah lupa, pelawi sura. Jono le ni le wanita lah, tu le depan pun ni suruh. Dah macam jono emak baca tu ada suruh. Ngepiah, aku cik je piah rumah jono ye, jono dah ye, jono ni ni tu macam lu mah, tu lu ni wah kangkai ada. Elo jono lu tua le lain ya, super le. Elo tapi macam jono lu sejak malu, peni aja jau, ngah berjiri, piah dia nang lu be, atau dia le macam tahun ni mah be. Dah macam jono main bi mah, sen bi rumah. Jadi lu jadi macam mana? Nau tak cai dong piawa deh piya. Cai dong sura ni ubeh tunggu tunggu ada. Kongsi nuna empatan cira. Tu yang dah zali ni sura macam ni uli. Nau jono le berji sura sura mah. Kau ni dia tu zee deh lu. Sudah ni sebulu terima jono berji sura apa? Berji sura beli macam si apa sura ni. Lain ni kah cak orang ni macam apa? Jono berji sura khati di ni, ini ni ni ada apa piya? Tulu lu amatan ini cenderung suai lu jadi, cionya lu jadi. Tapi cuaca cenderung menjauh, mabu. Eh, nak sahaja nama, ni mah, mesu di tiaw jadi. Tua siang jadi jauh meh. Eh, udara berji sengam pun basu. Cenderung ni le, ingat ni rumah. Eh, ini sengkang dia sebeni ni jangan tua le. Mana tua pun ni, nyanyi piane. Seye jama cenderung sebut cak jadi. Wanda lulu. Enam ni jono, tu mungkin saya tuar lah. Biar kan kau ni baca tuar, hey, ngah lu jadi, ngah tu lekai sura, tuar lagi deh. Lagi tu mungkin tuar zara ni agak nui musau ni. Aku cakap mami balik deh.
ကျွန်တော်ဝန်တာနေတော့ຫນွေမိုးဆောင်းကိုຫນွေမိုးဆောင်းမဲ့မြင်တယ်အဲ့ဒီမှာခွန်ရှေ့ရှောက်ဆိုတော့ကျွန်တော်တို့ရဘူးပကြီးဆိုင်ထမင်းစားမဲ့စားမဲ့ထူးထူးချားပဲဗျာခင်ဗျာကျုပ်စိတ်မှာလာတော့အားပြီးတော့ဘာဖြစ်နေစားမလဲဝက်တန်းနေစားမဲ့ဟာဆရာဆရာကျွန်တော်စိတ်မရောက်လို့ဆရာဆိုတော့ကျွန်တော်အဲ့ဒီခါမှာအားနာလိုက်တာအဲပြောလို့တော့တခါကျရင်အဲ့ဒီတခြားကိစ္စမေ့သွားတာပေါ့လေအားပြော
ကျွန်တော်အဲ့ဒီပကြီးအလုပ်လေးရတော့ကြိုက်တုံကြီးမှာအဲ့ဒါအဲ့ဒါနဲ့နောက်တော့အဲ့ဒီမှာစောက်ချလောက်လာတော့ပကြီးကအဲ့လာတယ်ဗျာကြိုက်တုံကြီးမှာလည်းဟိုဒေသခံပကြီးဆရာတော်ရှိတယ်ဗျာကျွန်တော်ကဟိုအနစ်မဲ့တဲ့တော့ကျက်စုမင်းဘူးဆိုတာမျိုးကျွန်တော်ဆရာကြီးတော့ဖြစ်နေတာပေါ့အဲ့တော့အဲ့ဒီမှာရှိတဲ့ဟိုဌာနဆရာတွေလည်းကျွန်တော်စီအကြတယ်ဗျာနောက်အဲ့ဒီမှာတွေ့ရန်တိ
ตัวเนี่ยดูดูเต็นท์นั้นเส้นบ่เส้นเพชรดีฮะยางกูมาเปียไว้ดิเลิกเด้อเบียนนั้นมาตั้วรอเปียไว้เลิกเด้อเส้นกูมาตั้วพี่เปียไว้เลิกเด้อเตยกมาตั้วเด้อเอ้อนั่นดิตุ้ยดิดอกจนเบียจองเล็บวินเนาะปู่มามาติดรอหูกูก็โหราพี่อ้อมวีราตรุเนี่ยตุ้ยดิก็จรอตลอดกูอ้างเหงดอล่ะอ้างเหงดอมาจนมันลิอยู่ยောက်เด้อเฉยมาเตยเจจรอ ท่านยังอยู่ปีเปียบเว้ยมาเปียข้างว่าจันทร์ตัวเราจันทร์เอาเสียอายุกันอยู่ในตัวเราจันทร์มีเด้อมีอุกบาลเล่าดีตรงเนี่ยเสียจันทร์ปีเราสวยเด้อมีอายุสวยแล้วล่ะอายุสวยแล้วล่ะจันทร์อายุเป็นสวยแล้วอายุไม่สวยในตัวเสียเอ้าสูมีเปลี่ยนเจียงกว่าสูมาจันทร์สี่ปีอาเคลีน่าสิลาอยู่สูรจันทร์ตัวเราหนังสือตู้ข้อรอตู้เอ็งอาเป็นมาเนี่ยสูปฏิญจีปฏิญจีที่เลยตัวเราที่บางตรงเดียวเราสี่ปีเด้อไม่ได้อังกฤษสูเด้อ สี่ปีอะเกิดแค่นี้แต่แค่จันทร์เอาไปเลยจันทร์เอาเปลี่ยนเช่นใครนะเอ้ยนี่จันทร์เปลี่ยนเช่นเนี่ยเปลี่ยนเช่นเราไอ้ที่มาจันทร์เอาตีตัวเลยจันทร์เอาจ้างเสี้ยมีส่วนจันทร์เอารู้เต็นท์นั้นเสี้ยนอันนี้เนี่ยจันทร์เอารู้วุ้นส่งนี่ไปเลยเด้อบ่เอ้ยเราไอ้ที่วุ้นส่งเยอะจันทร์เอาไอ้เนี่ยมาเข้าเทตาเลยด่าจันทร์เอาผมเปลี่ยนเราวุ้นเด็กก็จะสวยดีวิอะคือจันทร์เอาเนี่ยเต็นท์นั้นดูเสี้ยนหายเลยไม่ยังส่งนี่ว
ကျွန်တော်အဲ့ဒါမသိလို့ကျွန်တော်ကဟိုအဲ့ဒါမှာဆွဲဘူးလို့မဟုတ်ပါဘူးကျွန်တော်ပြောတာကဒီနေချရယ်လေးစင်ကိုတဘာဝဝယ်ကြိုက်တဲ့အတွက်ကျွန်တော်တဘာဝပဲဆွဲတယ်အခုလဲကျွန်တော်ဒီလိုပဲရှုခင်းနေဆွဲနေမယ်နောက်ပြီးတော့မှနောက်တစ်ချိန်လဲရှုခင်းနောက်တစ်ချိန်လဲရှုခင်းမယ်ဆွဲအောင်ပါအခုတောင်ကြီးရှုခင်းနေကြောင်းစီမှာအများကြီးကျွန်တော်ဆွဲထားတာရှိပါတယ်အခုလဲထပ်ပြီးတော့ဆွဲဖ
ပြီးတော့ကျွန်တော်တို့ရဲ့ကိုရောရှစ်ခိုးပူဇော်ရတဲ့စေတီရစေတီတွေနဲ့အတူအနောက်မှာကတော့တစ်ပင်အချောက်ကြီးတွေတောင်ဝီကရရလဲကောင်းပါတယ်ဗျအဲ့ဒီမှာအမိတ်ကလေးကိုတိတ်နေတဲ့ဒါဒါနာဝန်ဆောင်ရဟန်းတစ်ပါးလည်းကျွန်တော်ထည့်ဆွဲရပါတယ်ဒါအပူရဲ့အေးရဲ့ညံ့ညံ့တက်တက်ဆွဲထားတဲ့ကားဖြစ်ပါတယ် ဒီကားလေးကလည်းဖွဲ့စည်းပုံလေးအရတော့ကွန်ပျူတာရှင်းရအောင်လှနေပါလိမ့်မယ်ရိုးသားစွာဝန်ခံရရင်ကျွန်တော်တို့ရက်ဒီမိတ်လက်ဖေးထုတ်ကလေးတို့3-in-1တို့2-in-1တို့အဲ့ဒီလိုပါပဲဒီတစ်ချောက်ပင်စီကျွန်တော်စုဆောင်လာတဲ့ဓာတ်ပုံတွေထဲမှာရှိသောတစ်ချောက်ပင်တစ်ပင်ဒီလုပ်ငန်းခွင်ကပုံကတဘုံဒီအနောက်ကရှုခင်းတဲ့တနေ့ရ အဲ၃ခုကိုကျွန်တော်ဒီနေ့မှာအထာအတူပြင်ဆင်ပြီးတော့ဆွဲထားတာဒါပေမဲ့ဒီပကြီးကားလေးမှာလည်းသူ့ရဲ့ရက်တလေးတော့ပေါ်ပါတယ်ခင်ဗျဒါတခါကျရင်ဒီလိုမျိုးပြန်တော့ပြင်ဆင်ပြီးဆွဲတဲ့ကားတွေလည်းရှိပါတယ်ဗျဒီဟာတော့ကျွန်တော်ဂေါ်ဝင်စိတ်ကမ်းမှာရှိတဲ့လက်ပံမင်းကြီးကိုဆွဲထားတာပါဒီဖက်မှာရှိတဲ့ကျွန်တော်စကိုင်းတောင်ရိုးပေါ့ဗျခုတ်ဖက်ကမ်းမှာစကိုင်းတောင်ရိုးရှ
ဒီလိုအပူရောင်တွေလွမ်းထားတယ်ဗျာဥမာရေလုတ်အကာတွေအများဆုံးထားမယ်အနီတွေများမယ်ကျွန်တော်တောင်ပေါ်ချယ်ရီလမ်းလေးပါဒီမှာဆိုရင်အေးဓာတ်တွေအေးရောင်တွေအများဆုံးထည့်ပြီးတော့ဆွဲတယ်
ကြည့်တဲ့လူကလည်းဒီကားမျိုးကြည့်ရရင်နိုးရီထိုးရီရှိလာတဲ့သဘောပေါ့ဗျာအဲ့ဒါဒါတော့ဖြင့်မန္တလေးဖက်ကစုခင်းပေါ့ကျွန်တော်ပြည်သူတွေရတော့ဒေသဆိုဟိုဇက်သားဆိုခံစားခြင်းတယ်ဗျာဒီနေရာကအပူရောင်ကဲတဲ့တကယ်အပူရောင်တွင်ပြင်ဖြစ်နေတဲ့ပကံဒေသအဲ့တော့ပကံဖျားနဲ့ပကံဒေသမှာဒီလိုရှုခွင့်နေရာရှိကိုရှိနေရမယ်ဘာလဲဆိုစိတ်ကြောင်းနဲ့ မျိုးသမီးလေးရဲ့စိတ်ကြောင်းနဲ့ကလေးတွေရဲ့စိတ်ကလေးတွေရဲ့နောက်ပြီးတော့မှအဲ့ဒီဒေသမှာရှိနေတဲ့ဒေသမျိုးရင်းဖြစ်တဲ့ဇီးပင်အဲဇီးပင်လေးကတော့ဒါပကံရဲ့သင်္ကေတအနေနဲ့ပေါ့ဗျာဒီဒီပကြီးကားကိုကျွန်တော်ဆွဲထားပါတယ်အပူရောင်လဲတုန်ကဲထားပါတယ်ဗျာဒီမှာဒါလေးကျတော့မန်းလေးကျုံးပေါ့ဗျာကျွန်တော်မန်းလေးသုံးနှစ်လုံးပကြီးသင်တက်တဲ့ကာလမှာဒီကျုံးရင်နဲ့ပဲကျွန်တော်မျက
alone or be by the Hoga Kabya Dasulem Manly Mu Yu Ye Tao Deepema Swing Manly Tao Taro Manly Jung Yi Pin Manly Dari Ne Manly Pure Tonorua The Yinu Tabroma Sinzine Dilu Shu Queen Shukodia Tao Shop Telesaku Popola Vare Any Hari Pianoma Lumpy สิทธิ์แท้เนี่ยมันซาบลงมาซวยทะได้กาผิดไปแล้วไอ้นี่มาตั้วลงมาจี้ลงมาไลฟ์อันนี้เนี่ยออดูถ่ายซวยทะได้ก็တော့မဟုတ်ပါဘူးခင်ဗျာအဲ့တော့ဒီကားမှာချိုးချက်တွေရှိမယ်ဒါမဲ့ကျွန်တော်ပြင်ဆင်ပြီးဆွဲထားတာပါဒီကားလေးမှာဆိုလဲဟိုခန်းစားစရာနောက်တော့မှဗကြီးရဲ့သဘောတဘာဝဒီလိုရေမျောလေးတွေရေမျောတဲ့ effect ဒီတစ်ပင်အကိုင်းလေးတွေဆိုလဲမာကျောတဲ့တတန်အဲဒီမှာအပြုတ်အမာတွေအဝေးတို့အလင်းအမောင်တို့အကုန်လုံးဖွင့်နေထားပါတယ်ဗျဟုတ်ကဲ့ဒီပကြီးကားလေးဆိုရင်ကျွန်တော်စီမှာနောက်ထအများကြီးလဲဆွဲထားတဲ့ကားလေးရှိပါတယ်လူအပ်မဲ့ဆိုရင်တော့ဖြင့်၄မိုင်တောင်ကြီး၄မိုင်ပန်းမြတ်ချယ်ကြီးအိမ်ရာတိတ်သုံးအခန်းနံပါတ် 34ပါကျွန်တော်အမျိုးမျိုးဒေါ်တီတီလို့ခေါ်ပါတယ်ခင်ဗျာအဲဒီမှာကတော့ပညာရေးအငင်းကြပါတော့เนาะမြို့နယ်ပညာရေးမင်းနဲ့မင်းသားကြီးတွေပါတယ်အခုတော့တရားဓမ္မနဲ့ပဲပြောပွင့်နေတာတက်နိုင်ဆုံးတော့ပဇီရှာကတော့ဆိုတော့စိတ်လဲရှိရပါတယ် ဒီရှာရီရဲ့ထုံးတာကတော့ပကြီးဆွဲနေရရင်ပြောနေတာပါပဲအဲ့တော့ကျမတို့ပကြီးရှာရဲ့စနေနေရာတွေကတော့အများကြီးဆိတ်ရှိပြီးခိုင်တယ်အဲ့ဒါနေသားဘဝနဲ့တရားဘဝနဲ့ပြောနေတာပဲကျွန်တော်ဒီရွယ်ထိဖြတ်တန်းလာခဲ့တဲ့ဘဝတစ်လျှောက်မှာကျွန်တော်ကတော့ကကြီးပွားရေးဆိုတာမရှိပါဘူးစီးပွားရေးဆိုတာမပြောလို့မရတဲ့ပကြီးအလုပ်နဲ့ပဲ ကျွန်တော်တို့ဝန်းတထွားနှစ်ယောက်ဆိုတော့ဝန်းနှစ်ထွားနောက်သားနှစ်ယောက်တိုးလာတော့ဝန်းနှစ်တောင်ဖြစ်သွားတာပေါ့ဗျာအဲဝန်းနှစ်တောင်ဒီလိုမျိုးရှာဖွေပြီးတော့မှကျွန်တော်တွေးမွေးလာတဲ့ခါမှာတခါတခါအဆင်ပြေလာတဲ့ရှိတယ်တခါတခါအဆင်မပြေလာတဲ့ရှိတယ်အဆင်ပြေတဲ့ခါမှာလဲဘာမှအတွန့်တက်ပြီးတော့မှစုချင်းပူချင်းမရှိသီးခံပြီးတော့မှကျွန်တော်ပေးတဲ့အောင်နဲ့ကျင်းနဲ့ပြီးတော့မှကျွန်တော်
ตะคาจ่ายวาสนาปาบ่ลุลุก้าวเนี่ยอลุสิเดลุลุไม่ก้าวเนี่ยอลุสิเดเปียอ่ะจนดาคุกดาวาสนาปาเลยสุเรงาลิบ่คุกจ้องน่ะတော့เจ้าหมูลุไล่คุกเนี่ยจောက်ชากาวเนี่ยจนตะหน้าปิดดาวาสนาปาเลยสุเรงาปิดกุ้มมาตั้วบ่มาเตยแจ่มาโหปี่จ้องบลาวสุเวรတော့มาตะแก่ที่อ๋อปิดนี่တော့ไอ้อะเปียวปิดนี่อ่ะเจ้าหมูลุดาไล่ปิดมาแล้วจ่าอ่ะอะลุไม่ผิดบ่วะอะคูไอ้อะลุดิอะลุดิอะลุดิเนี่ยมาจนเราบะจีสุเรหาละ
ဒီကောင်းတဲ့အလုပ်တွေမဟုတ်ဘူးဗျလောက်ပြီဆိုရင်တော့ကြက်ကုတ်ကြက်ခဲကြီးဆုံးရေခမ်းပေါ့ဗျ
ลงเต็นเนี่ยลงอยู่ซะเลยลงผู้ก้าวเนี่ยไอ้တော့ไอ้เนี่ยမျိုးลงมั้ยสู่มาตาลินแลปะจีโหตองเส้นสิบาปะจีโหลีลาบาไอ้โหลหมုပ်เว้นเนี่ยတော့ဖြင့်ခုနကျွန်တော်ပြောသလိုပါပဲစစ်လေးလေးတူသလိုပဲတူတော့มาตั้วเลยပါခဏလောက်ပဲချစ်ဖို့ကောင်းပါတယ်ရေရှည်ချစ်မယ်ဆိုရင်တော့ကြိုတင်ပြီးပြင်ဆင်ထားမှာတော့အဲ့ဒီဒုက္ခတွေကျွန်တော်ခုနပြောရခြင်းဆင်ရမှာတွေအပြောဆိုတွေနောက်တော့มาဒီလောကရန်တရားတွ
But you could have Boba Jati boot to it, Tamizabu to a pin name, a pin name, and I see about it. No, and I leave with Sinajava, Galidi. But you wasn't about it so late to get Zauchabama to get that Johnny Bajin Sadima, Lila Java, Tinjava, and I'm Jutano, Chenna Pichi Madeira.